မင်္ဂလာပါခင်ဗျာ။တော်လန်တော်ညခင်ပါ။ဒီနေ့ညကျွန်တော်ဒီသူတို့တင်ပြခြင်းတင်ဆက်ခြင်းနဲ့အကြောင်းအရာကတော့တော်လန်ရေးနဲ့စစ်တီတော်ကျင့်ဝင်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့ကျွန်တော်ပြီးခဲ့တဲ့3ရက်ကကျွန်တော် post လေးတစ်ခုရေးတင်ပေးခဲ့ပြီးဖြစ်ပါတယ်။ဒါလည်းဘာကြောင့်လဲဆိုတော့အခုတလောဖြစ်ပေါ်လာတဲ့အထူးသဖြင့်ငါပြည်အလဲပိုင်းကတော်လန်ရေးတပ်ဖွဲ့တွေနဲ့တနင်္သာရီဒေသဘက်ကတချို့သော local PDF တပ်ဖွဲ့တွေကြာဖြစ်ပေါ်ခဲ့တဲ့ပြည်ပခန့်တွေနဲ့ပတ်သက်ပြီးတော့အများပြည်သူရဲ့တော်လိုင်းရဲ့အနာဂတ်တော်လိုင်းရဲ့အောင်မြင်မှုအလားအလာနဲ့ပတ်သက်ပြီးစိတ်ပူပန်မှုရှိလာတာလေးတွေကိုကျွန်တော်တို့အားလုံးဝိုင်းစဉ်းစားပြီးတော့ဖြေရှားဖို့နဲ့ပေါ်ဝင်ပတ်သက်နေတဲ့ပုံကိုယ်တိုင်းကိုစဉ်းစားသုံးသပ်စရာအတွေးခေါ်တစ်ခုဖြစ်ပေါ်လာစေဖို့ရည်ရွယ်တင်ပြတာဖြစ်ပါတယ်အဲ့တော့လက်ရှိမြန်မာနိုင်ငံရေ290ကျော်ကြာခဲ့တဲ့မြန်မာနိုင်ငံရေကိုလူတိုရှင်းကျွန်တော်စစ်သားဟောင်းတယောက်အနေနဲ့သုံးသပ်ရရင်ကျွန်တော်တို့ပြည်ထောင်စုသားတွေအားလုံးဟာတစည်းတစ်လုံးတညီတညွတ်နော်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်မယ်ဆိုတဲ့ခိုင်မာတဲ့ဂရုကိုယ်ဝယ်ပရိညင်နဲ့မူဝါဒတွေကိုဥဆောင်သူကရေးဆွဲပြဋ္ဌာန်းပြီးတိုင်းသားအားလုံးကလက်ခံနိုင်တဲ့အခြေအနေတွေကိုညှိနှိုင်းဆက်ဆက်ပြီးပြင်ဆင်နိုင်ရင်ဖြစ်စေအာနာရှင်စနစ်ဟာလာပိုင်းတော်တွင်မှာပြုတ်ကျပြုတ်ပြက်သွားမှသိကြပါတယ်။ကျွန်တော်ရှိကိုတထဲကအရာရှိကြီးတချို့ကမဆစ်ပို့ပါတယ်။သူတို့လည်းဖြစ်စေအောက်မှာယုံကြည်မှုရှိရှိနဲ့မှုထမ်းဆောင်နေရတာမဟုတ်တော့ဘူး။သူတို့ကိုသူတို့သိတယ်။သူတို့တွေပြည်သူနဲ့ပြန်လဲစခင်းနေရခြင်းအဖြစ်အနည်းနဲ့အမြန်သူတို့ဘဝတွေအသက်ပြီးဆုံးရှုံးမယ်ဆိုတော့သိတယ်။သူတို့လည်းယုံเสียယုံထွက်เสียမရှိပြောပါတယ် PD ဒီ CDN လုတ်ပါလားအနောက်မှန်ပါတယ်တစ်ချိန်နဲ့တစ်ပြိုင်နဲ့အားလုံးသူတို့ CDN လုတ်လိုက်တယ်ဆိုရင်တော့စစ်တပ်ကြီးဖြိုကွဲသားနိုင်တယ်သို့တော့သူတို့မှာလေအားလုံးမှာစစ်သားစိတ်ဓာတ်နဲ့ခံယူချက်ပြည်ပြင်းတဲ့လူတွေကြီးမဟုတ်ပဲကိုကျိုးသာအဓိကဆိုတဲ့အဲဒီကိုကျိုးရှာသမားတွေလည်းရှိနေနိုင်တာဟုတ်အဲ့တော့စစ်တပ်ထဲအရာရှိကြီးကပြောသလိုပေါ့တိုင်းသားဒေါ်လာရေးလက်နက်ကင်ဖွဲ့များနဲ့ PDF ဒေါ်လာရေးတကယ့်အမှုဒီအားလုံးပေါင်းဆက်ပြီးတော့နိုင်ငံတနိုင်ငံလုံးကနေရာနှံ့တစ်ချိန်နဲ့တစ်ပြိုင်နဲ့အင်အားတွေဖြန့်ခွဲပြီးတော့ဆက်စကန်းတွေတစ်ပြိုင်နဲ့တိုက်မယ်ဆိုရင်တို့တို့အားလုံးတစ်ပြိုင်နဲ့လက်နက်ချစရာရှိပါလေအခုကဂျေရိုနီဒီမှာတိုက်ရင်မွန်တို့ရှမ်းတို့ရခိုင်တို့ဒီတနေရာတွေမှာဆင်မဖြစ်မတိုက်ကြဘူးပေါ်ဟိုးတို့ဘာတို့မှာအေးအေးဆေးဆေးဖြစ်တယ်အတခါကရင်မှာတိုက်ရင်ဟိုပချမ်းမတိုက်ကြဘူးစသဖြင့်တနေရာမှာတိုက်ရင်တနေရာမှာမတိုက်ဆိုပြီးတော့ဟာဟာဟာပြီးသလိုဖြစ်နေတော့ဖက်စစ်တက်တီကဟူရှိတရှိသွားတာဖြစ်တယ်လို့တက်တီကလည်းနဲ့ချကျင်နေပြီမဲ့ဒီတက်တက်တိုင်းမှုတည်းကမလုံနိုင်ဘူးလို့ပြောတယ်တခြားတက်ကလာဖမ်းသွားတော့သူတို့ချင်းချင်းမှလည်းပဲအကြောက်တရားနဲ့နေကြရတာရှိပါတယ်အဲ့တော့ကျွန်တော်ပြောချင်တာကတော့ဖက်စစ်တက်ဟာတီးပြိုနေတယ်သူတို့ဟာတရားသောစစ်ကိုဆင်နွှဲနေကြတာမဟုတ်ဘူးမတရားသောပြည်သူပေါ်အနိုင်ကျင့်တဲ့စစ်ကိုသူတို့ဆင်နွှဲနေရဖြစ်တဲ့ကြောင့်သူတို့ကိုသူတို့လက်ပြမလုံဘူးဆိုတာသိရှိနေပါတယ်ဒါကြောင့်ကျွန်တော်တို့ကတော်လန်သောတော်လန်ကြီးထဲမှာပါဝင်တဲ့လက်နက်ကင်များအားလုံးဟာနော်လက်နက်ကင်များအားလုံးဟာသူ့ကလေးကခိုးရခွန်တက်လို့ခေါ်တဲ့စစ်တီတော်ကျင့်ဝတ်ကိုတိတိကျကျလေ့လာနားလည်ပြီးတူးချင်းစီကျင့်သုံးအောင်ခေါင်းဆောင်ကအစပြုစီမံစံနမူနာပြဆောင်ရွက်ပြီးတော့ဥဆောင်တဲ့တော်လန်ကြီးတပ်ဦး MOD နဲ့ Energy MOD နဲ့တိုင်းသား ERO ခေါင်းဆောင်ကြီးတွေက COC နော် chain of command ကိုတိတိချာချာအားလုံးကိုညှိနှိုင်းဆွဲခေါ်ပြင်ဆင်စီစဉ်ပြီးတိုက်ခိုက်မယ်ဆိုရင်စောစောဆေးအရာရှိကြီးပြောတဲ့တပိုင်းနဲ့တခဲတိုက်ရင်တပိုင်းနဲ့တဲနဲ့ချမှာပါသူတို့တပိုင်းနဲ့တဲနဲ့ချပါရင်ကျွန်တော်တို့ရည်မှန်းချက်ဖက်စစ်အာဏာရှင်စနစ်မိမိကအမြင့်ဖြုတ်ဖျက်ရှားရေးဆိုတဲ့ရည်ချက်အောင်မြင်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရည်သားထားတဲ့ post လေးကိုကျွန်တော်ပြန်ဖတ်ပြခြင်းနဲ့အားလုံးလိုက်ပါနားဆင်ပြီးတော့ဖြစ်နိုင်ခြေရှိမရှိဖြစ်တဲ့မဖြစ်တဲ့ဘယ်အဖွဲ့အစည်းတွေဘယ်ဒေသမှာရှိတဲ့ local PDF တွေနဲ့တရားဝင်ခုတ်ချပြီးတဲ့ PDF တွေမှာဒီလိုစွမ်းဆောင်ရည်နဲ့ရည်ချင်းရှိတဲ့ပြက်ကွက်တဲ့စာတွေကိုကျွန်တော်တို့သတင်းချက်လေးလေးတက်နေမြတ်ပံ့ပိုးကူညီပေးဖို့ဖိတ်ကြားပါတယ်အားလုံးကိုကျေးဇူးတင်နေ post လေးကိုတစ်ချက်နားဆင်ကြည့်အောင်ရည်ကြီးတဲ့အကြောင်းအရာတစ်ခုဖြစ်တယ်စရှိတယ်ပေါ့နော်မဖတ်ချင်ကြော်သွားပါလို့ကျွန်တော်ရေးထားပါတယ်ကျင်းဝင်မဲ့သောကျင်းဝတ်ကင်းမဲ့သောလက်နက်ကင်များကြောင့်ဖြစ်ပေါ်လာနိုင်တဲ့ဆူချိုများကျင်းဝင်မဲ့လက်နက်ကင်အဖွဲ့တွေရှိခြင်းအားဖြင့်လက်ရှိတော်လိုင်းအတွက်နဲ့အနာဂတ်တော်လိုင်းရေးအလွန်တိုင်းပြည်တည်ဆောက်ရေးကဏ္ဍများအတွက်ပါဆက်ရောက်နိုင်မဲ့ဆူချိုများစွာဖြစ်ပေါ်လာစေနိုင်ပါသည်
စစ်သူတော်တို့ကျင့်ဝတ်ကိုတံပိုးမထားသူတို့ဟာတရားနှိမ်တော်တိုက်ခတ်တိုက်ချင်းဒီမဲ့တပ်ဖြတ်ချင်းအလိုင်းရင်ရမုံငွေအတွက်ခွန်ကောက်ခံခြင်းလို့အမိတက်ထားတဲ့အတင်းအဓမ္မဆက်ကြီးကောက်ခံနိုင်ခြင်းတွေလုတ်တက်ကြတယ်ပြည်သူကနေကြာရှည်လာတဲ့အတွက်ကြောင့်ပေါ့နော်အသားတကြီးအခွန်ငွေတွေမပေးဆောင်နိုင်တဲ့အခါမှာအဲ့လက်နဲ့တိုင်တော်လိုင်းရင်လုတ်တဲ့ကျင့်ဝတ်မဲ့သောဖွဲ့တွေကနေသူတို့ရဲ့မဖြစ်မနေလောက်တဲ့လက်နဲ့နဲ့ခဲရန်သူတို့ရမုံငွေအတွက်အနိကရှိတဲ့ပြည်သူထံကပဲလက်နဲ့ကိုပြနိုင်ကျင့်ပြီးလူယူရဲဆိုတဲ့ဘုခွေရချိုးဖောက်မှုတွေကိုတစ်ချိန်မို့တစ်ချိန်လှုပ်လာနိုင်ပါတယ်လှုပ်လာကြမှာဖြစ်ပါတယ်အဲ့ဒီလိုစစ်တီရောကျင့်ဝတ်မဲ့တဲ့လက်နက်ကင်တို့ရဲ့လုပ်ရက်တွေဟာအမှန်ရဲ့အမြင်မှုအတိတ်ကအာကိုအာထားပြုတ်ရမယ်ဒီတော့လေစစ်အောင်ရသောအကြောင်းကြီးများထဲမှာပါတယ်နော်ကျွန်တော်ထပ်ဖြည့်ပြောတော့ပါစစ်အောင်ရသောအကြောင်းကြီးများထဲမှာပြည်သူလူထုတရားလုံးရဲ့ထောက်ခံအားပေးယုံကြည်မှုကိုရရှိခြင်းဆိုတာတစ်ချက်ရှိပါတယ်အဲ့တော့စစ်အောင်ဖို့တိုက်နေတဲ့လူတွေဟာကျင့်ဝတ်မဲ့သွားပြီဆိုရင်တော်လည်းအောင်မြင်မှုအဓိကအားကိုအားထားပြုရမယ်ပြည်သူထောက်ခံယုံကြည်မှုဖေးထုတ်ရောကြစေပါတယ်ဥပမာဒီကလူတွေတည်းရကစောဒေသမှာပြည်သူချိုးကိုပထမ်းဆောင်မှုဒေသကလူချုပ်လူပြည်သူလူထုအဲပြည်သူကာကွယ်ရေးအဖွဲ့ကိုဒိမောက်ကြတဲ့ဆန္ဒပြပြည်သူဗီဒီယိုဖိုင်တွေကျွန်တော်တို့ကြည့်ရပါတယ်အဲ့ဒီဘက်ကကြည့်ရင်တော့ဒါဟာဒီလူထုကတော်လိုင်းရေးတစ္ဆာကိုစောင့်တိတော်ဝင်ကြည့်ပုံနာပါဒါပေမဲ့လည်းတခါကပြန်ကြည့်ရမယ်ဆိုရင်ဆရာနာရှင်ရဲ့ဧသက်ပြီးကျနာတဲ့လူလူခုခံတော်လာမှုကိုဖြိုခွေနီလက်နေတဲ့မှာစိတ်သက်စစ်စင်ရေးအသွင်ယူဟန်ပြထုတ်ပြီးတော့နော်အစ်စ်အုပ်စုလက်ပါစုတွေကပဲပြည်သူကြတဲ့အသွင်ယူတက်ရှိုးမှိုင်းတိုက်ပြီးတော်လိုင်းကြီးကိုလူလူကဲ့သို့ဟန်ဆောင်ကလူတချို့ကိုငွေချင်းနဲ့ငားရန်ဆုဖွဲ့ဗီဒီယိုဖိုင်ရိုက်ပြီးတင်တက်တာမျိုးလည်းရှိတတ်တယ်ဆိုတာကိုအော်လိုင်းတရီနဲ့လူလူကအကဲဖြတ်ချိန်ထိုးတတ်ဖို့လိုပါတယ်။ဒါတလောကဆောမှာဆန္ဒပြတယ်ဆိုတဲ့ပြည်သူဟာတကယ်စစ်မှန်တဲ့ပြည်သူဖြစ်တယ်ဆိုရင်တကယ်ကိုပဲပကဖာသူတို့တပိမတဲ့ပကဖာတောင်းငန်ဟာလူလူဆန္ဒကိုလီမထားဘူးအာနာရှင်ပုံစံအသွင်တန်ကိုကျင့်သုံးလာပြီးတော့ခဏကပေါ်တဲ့အာနာကိုမမောတဲ့အနေထားရှိတယ်ဆိုရင်တော့ဆန္ဒပြတဲ့ပြည်သူလူလူကအမှန်ပဲဖြစ်ပါတယ်။အဲဒီလိုကျင့်ဝတ်မဲ့လက်နက်ကိုင်အမှန်ရင်းသမားတွေပါဝင်တဲ့ဆက်အနာရှင်စနစ်ဆန့်ကျင်မှုဟာအစာပိုင်းမှာတော့ဟုတ်တယ်အောင်အထင်ကြီးပဲတယ်အောင်ဖြစ်အောင်သူတို့ကြီးပွားစုဖွဲ့တင်းသွင်းနိုင်ခဲ့ပြီမဲ့အခုလေနှစ်နှစ်ခွဲခန့်ကာလပြတ်သန်းပြီးအနောက်မှာတော့စစ်စည်းကမ်းကိုမလိုက်နာတဲ့စစ်စည်းကမ်းမဲ့လက်နက်ကိုင်အဖွဲ့တွေအတွင်းမှာ POP ရဲ့ဖြစ်မှုတွေအစတစပေါ်ပေါက်လာကြတာတွေ့ကြရမှာဖြစ်ပါတယ်တစ်စီအကြမ်းဖက်စစ်စုကရဲကတစ်ခုနဲ့အသွင်ယူတော်လိုင်းဟန်ဆောင်ဖွဲ့စည်းတိဆောက်ထားခြင်းများလဲရှိနေနိုင်တာကိုတင်ကြိုသတိပြုချိကပ်ဖို့လိုပါတယ်။ဒါအရေးကြီးပါတယ်။တော်လိုင်းအဖွဲ့တိုင်းဟာယုံကြည်ချက်ခံယူခြင်းနဲ့ဖွဲ့စည်းထားတာမဟုတ်ဘူး။ဆုပ်စုကအချင်းချင်းမှာထုတ်ယူတောင်းချနိုင်ဖို့တော်လိုင်းအသွင်ယူဆောင်ထားတဲ့သဘောထားမှန်သောလက်နက်ကင်တော်လိုင်းအစုအဖွဲ့ငယ်တွေရှိနိုင်နေဆိုတာကျွန်တော်တို့ကြိုတင်သတိပြုဖို့လိုပါတယ်။ဒီလက်နက်ကင်ဆောင်ကဒေသတွင်းပြည်သူပေါ်မင်းမူနိုင်ဖို့ဖို့စုဖွဲ့ဝကြတာမျိုးတွေမဖြစ်လာအောင်စနစ်တကျစစ်စစ်ကြမှတ်ဖို့ရည်ရာယင်းငွေတော်လိုင်းရေးအတွက်အသက်သမျှအလွန်ရေးကြည့်ပါတယ်အဲဒီလိုနိုင်ငံနေရာနှံ့ပြန့်ကျဲနေတဲ့တိုင်းနိုင်ငံဖွဲ့တွေထဲမှာစစ်သူတွေရဲ့ကျင့်ဝတ်ခေါ်တော့ခေါ်တော့ဆိုတာကိုနားမလည်သေးသူမကျင့်သုံးသေးသူပေါ့နိုင်ငံကတိုင်းအင်အားစုတွေကိုတင်းတင်းကြပ်ကြပ်စီယုံစစ်ဖွဲ့တက်တည်ပြီးစစ်သူတွေကျင့်ဝတ်ကိုကောင်းစွာလိုက်နာမြန်မြန်နဲ့ပြည်ဝင်တိုင်းရေးပြည်သူ့ရဲ့ပြည်သူ့ကော်မတီတွေ့ရဖြစ်ပေါ်လာအောင်ခုလိုအချိန်မှာအလေးထားမဆောင်ရွက်နိုင်မှုဆိုရင်တိုင်းဥဆောင်မူတန်းညီညွတ်အစိုးရနဲ့တိုင်းရင်းသားတော်လိုင်းလက်နက်ကိုင်များဂျာစုဖွဲ့ပေါင်းစည်းထားတဲ့မဟာမိတ်စုစည်းအင်အားအဝါမာဂျီယာပေါ်မှာတက်ရောက်မှုရှိလာနိုင်ပါတယ်။ကြာဆုံးလူစစ်စဲဖက်စစ်အာဏာရှင်တွေရဲ့ရောက်တဲ့နေရာတွေပဲကျန်တော့တဲ့ဘင်းကနောက်ဆုံးခန်းစစ်ကိုတိုက်ခိုက်နိုင်မှုကိုသူစိတ်အချိန်မြင့်လာတဲ့ဒီနေ့ချိန်မှာအင်အားစုတိုင်းသားဒေသတွင်းတက်တဲ့ပြည်သူတွေစက်တဲ့အားနဲ့စိတ်ဝိညာဉ်မဖြစ်မနေအချင်းချင်းပူပေါ်ဆောင်မှအမီမဲ့ဒီပြည်သူကြီးတွေအမေမပေါ်မီမကြခင်ပေါ်ပေါက်လာနိုင်မှာဖြစ်ပါနဲ့ဒီချိန်မှာကာကွယ်ဝင်ထမ်းတ်ကစနစ်တကျစုဖွဲ့လေ့ကျင့်ပေးလိုက်တဲ့စစ်ကောင်းဆောင်ငယ်စစ်ကောင်းဆောင်လက်စစ်ကောင်းဆောင်တွေနဲ့ဖြန့်ခွဲပြီးချစ်ပြုရပြကြတဲ့အမေပေးစနစ်နဲ့အကောင့်တွေဖော်ရမယ်နိုင်ငံနဲ့မြို့ပြနဲ့ချီတဲ့စစ်စင်ရေးမဟာဗျူဟာစီမံချက်တွေအိုင်းလိုက်အချိန်နေရာ
ကျွန်တော်ပြောရတဲ့အကြောင်းလိုက်ဒီမှာထပ်ပေါ်ဖို့ဒီကြီးတို့လည်းအဖမ်းမှုစတင်တယ်နော်။ဒါမျိုးနဲ့ပေါ်ဆောင်ရမယ်စီနီးပြူဟာစစ်စင်ကြီးတွေပေါင်းထဲပေါ်တဲ့ခါမှာသူတို့ပြောတဲ့စစ်စီကံလိုက်နာမှုပြက်ွက်တဲ့လူတွေစစ်စီကံမလိုက်နာဘူးဆိုတဲ့လူတွေစစ်ပညာစနစ်တကျတင် जा မှုမရှိဘဲနဲ့တော်လန်မှုအတွက်တပ်ပဲလက်နက်ကိုဟန်ပြကင်ထားတဲ့လူတွေစုအဖွဲ့ဖြစ်နေတယ်ဒီစစ
ဒီစီစဉ်ရတဲ့အကျိုးစုဖွဲ့တဲ့တိုက်စစ်အကျိုးပါလာမှာပဲကျင်းညာဆိုင်ရာပြိပကဆိုတော့ကျင်းနဲ့စီတူကျင်းဝင်နေတဲ့လူတွေမလိုက်နိုင်တဲ့လူတွေမှာစိတ်ပိုင်းဆိုင်ရာအပြုတ်ဝိုင်းဆိုင်ရာအပြုတ်ဝိုင်းဆိုင်ရာခံယူချက်ပိုင်းဆိုင်ရာတွေလုံးဝခွင်းလဲပါတယ်။ဒါတော့အဲ့ဒီလူစုဖွဲ့တွေကြားထဲမှာပဲကျင်းဝင်ပိုင်းဆိုင်ရာပြိပကတွေပေါ်ပေါက်လာတတ်ပါတယ်။အဖွဲ့အစည်းမှာပဲအထက်အောက်အပြန်လန်အငင်းပွားမှုတွေကိုကိုဂျိုးစီဘွားကိုကိုဂျိုးစီဘွားအခြေတည်ပြီးတော့ကိုကျင်တရားထက်ကိုဂျိုးစီဘွားကိုရာနာလို့တွက်ချတဲ့အခါမှာအပြန်လန်အငင်းပွားမှုတွေပေါ်ပေါက်လာပြီးတော့အထက်ဌာနချုပ်က chain of command အရာပေးအပ်လာတဲ့တိကျတဲ့နော်စစ်အမိန့်တွေငါခံဖို့ညှင်းဆန္ဒတွေရုံရဲအရင်ဖြစ်ပေါ်လာနိုင်ပြီးတော့ပြည်ပြအရေးပါတဲ့မျိုးသိန်းတွေမျိုးသိန်းစစ်စင်ရေးကြီးတွေစစ်ဌာနချုပ်ကြီးတွေကိုတင်းဖို့ကြိုးစားမဲ့စစ်စင်ရေးကြီးတွေပြည်ပြားပွားနိုင်ပါလိမ့်ကျွန်တော်ကြားဖို့ပါတယ်နပိုလီယန်စစ်ဘာကြောင့်ရှုံးသွားလဲဆိုတဲ့စစ်တုံးတဲ့ချက်စာတမ်းတွေမှာနပိုလီယန်ဟာမင်းခွာတန်တချောင်းရဲ့ဖက်ပြဲစနစ်တကျမလုပ်ခဲ့တဲ့တာတာတူကြောင့်သူ့ရဲ့စစ်ကြီးတစ်ခုလုံးရှုံးသွားတယ်လို့ဆိုရှိပါတယ်။ဒါဟုတ်ကျင်လည်းဟုတ်မှာပေါ့။ဒါနဲ့တိကျတာတော့စစ်စင်ကြီးတစ်ခုလုံးမှာအကြောင်းညာပေါင်ပတ်သက်တဲ့အရာတိုင်းကိုအသေးစိတ်စနစ်တကျပြင်ဆင်ရပါတယ်။အိုက်စိတ်အချိန်စားမချိန်နော်။ချိန်မွေးချိန်ကားဖြစ်ပြစ်ကူစစ်ကူနောက်ချန်တက်အရင်အားဆောက်ရည်ပေါ်တော့အသေးစိတ်တွက်ချက်ပြီးတော့မှချိန်နောက်ဆုံးနောက်ထပ်တွက်ချက်ရလဲရာတီဥတုဖြစ်ပေါ်လာနိုင်ကြရအစအသေးစိတ်ကြိုတင်ခံမှန်းတွက်ချက်ပြီးမှစစ်စင်ရေးကိုလောက်ရပါတယ်ဒီတိုင်းတော့နော်ရာတီဥတုဘောင်းချင်းမှာရှိတဲ့သဘောချင်းငက်တည်းအတန်းဖြစ်ပေါ်လာနိုင်ရှိတဲ့မူချင်းတန်းဆောက်ရည်ပေါ်မှာအားလုံးတီချာတွက်ချက်ပြီးမှစစ်စင်ရေးဆိုတာလောက်ရတာဖြစ်ပါတယ်ဒါဘုဒ္ဓတာအနေနဲ့ကျွန်တော်ပြောပြတာပါနိုင်ငံတချို့ဒေသတွေမှာဆိုရင်အစစ်ချမ်းပဲစစ်တပ်ရဲ့စစ်လက်နက်ထုတ်လို့ရဌာနချုပ်ကြီးတွေဥပမာဆိုရင်မကွေးတိုင်းဘက်မှာပေါ့လက်နက်ဂိုဒေါင်ကြီးတွေကိုဖြိကိုပိုးစစ်စင်သိမ့်ပိုက်နိုင်စွမ်းတဲ့လူအင်အားလက်နက်အင်အားတွေကျွန်တော်တို့ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ Local PDF အဖွဲ့တွေမှာရှိနေပြီဖြစ်ပေမဲ့ Local PDF ချင်းချင်းပြီးတော့ဘေးနံတပ်ချင်းချင်းရွာချင်းချင်းမြို့နယ်ချင်းချင်းတိုင်းသားချင်းချင်းမဟာမိတ်ပြုပေါင်းဆက်ဖွဲ့စည်းတည်ဆောက်မှုနဲ့ NUG ရဲ့ချော်ဆော့ဆော့ပြောတဲ့ Change of Command နဲ့ညီညွတ်စွာစနစ်တကျမစူးစင်းနိုင်ဘူးလို့စောစောကတပ်ဌာနချုပ်ကြီးတွေကိုတိမ့်ပိုက်နေတဲ့အင်အားရှိပါလျက်ကဲနဲ့ကျွန်တော်တို့မတိမ့်ပိုက်မတိုက်ခိုက်နိုင်ကြတာလို့အကောင့်သက်တွေ့ရှိရပါတယ်။အကြေးသာစနစ်တကျဆွတ်ဆွတ်ပြီးတော့စီမံချက်တွေစနစ်ကျရေးဆွဲတိတ်တိတ်ဆိတ်ဆိတ်ပြုလုပ်ဖို့ဝင်နေညီညီညွတ်ညွတ်တိုင်းတိုင်းကောင်းတဲ့ဖော်မယ်ဆိုရင်ညီပြန့်ဒေသလက်နက်ထုတ်လုပ်တဲ့စစ်ဝင်ကြီးတွေမှာဘောင်းအောင်ဂိုဒေါင်လိုက်လက်နက်တွေ KN တွေနော်ဘုံညံတွေဒုံးကြီးတွေအကောင့်များရှိပါလေ။ဒါကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တွေကိုရယူတင်စီပြီးပြည်သူ့ကာကွယ်ဖို့အတွက်စနစ်တကျအသုံးချနိုင်မယ်စစ်တွေကိုခြေမွေးတဲ့ပုံမူကြီးမားတဲ့ခွန်အားတွေအဖြစ်ရရှိနိုင်မှာဖြစ်ပါတယ်ပစိစစ်တဲ့နဲ့အပြိုင်နိုင်ငံအနှက်နေရာအနှက်ကြမ်းဖက်မှုတွေတိုးပွားလာနိုင်ခြင်းဆိုတဲ့အကြောင်းအရာတွေရှိပါတယ်အဲ့ဒါကလည်းစောစောပြောတဲ့ခြေဒီစစ်တီတော်ကျင့်ဝတ်ခုတ်တော့ကွန်တက်ကိုမလိုက်နာတဲ့နော်လူတွေကြားထဲမှာဒေတာတဲ့ကောက်ကြီးအဖေတွေထဲမှာတို့ကအဆင်ပြေလို့ရှိရလို့ ਨੇ အွန်လိုင်းမှာတော့တက်စပယ်ရှိဖွင့်ရင်းနဲ့တို့ကရစ်တူပုံစံတွေဟာတဖြည်းဖြည်းချင်းလောက်တက်ကြတယ်ကိုယ်တို့ကတချို့ကတော့တကယ်ကိုစနစ်ကျနာတဲ့လက်နက်ကင်တပ်ပုတ်တူဖြစ်သွားအောင်ဘာတိုင်းသားဤဝမှာတင်းတတ်တဲ့အန်ယူဂျီကဖွင့်နေတဲ့စစ်တန်းတွေတက်တဲ့စစ်ကောင်းဆောင်တင်းတတ်နေတက်တဲ့တေချာစစ်ချီကလင်းလာတဲ့တော်လိုင်းအမြင်ရှိတယ်ငါတို့ကဒီပစစ်ဂျမ်ပက်စစ်တပ်ကြီး290ကျော်ကြာတည်လာခဲ့တဲ့ military institution တစ်ခုလုံးကိုလုံးဝချိန်မိုးပြီးတော့အင်းညာမှာငါတို့နိုင်ငံပြည်တော်စုကြီးတွေမဖြစ်မနေလိုအပ်တဲ့ Federal Army ပြည်တော်စုတပ်မတော်ကြီးတရက်ကိုမဖြစ်မနေအစားထိုးတည်ဆောက်အောင်မှဖြစ်တော့ဘုတ်ကြီးကိုယ်တိုင်စစ်ပညာစစ်ဘူးဒုဒစစ်ကောင်းဆောင်တို့ရဲ့လူရဲ့စစ်သားကောင်းတယောက်ရဲ့စိတ်တက်တွေကိုစုဖွဲ့တည်ဆောက်နိုင်မှာဖြစ်မယ်ဆိုတဲ့နိုင်ငံရေးတော်လိုင်းအမြင်ရင့်ကျက်ပြီးတော့သူတို့ဟာဥဆောင်သူတွေဟာ NUG ERO နဲ့ချိတ်ဆက်ပေါင်းစည်းပြီးဒေသထဲမှာပြင်ဆင်စုဖွဲ့လက်ကျင့်လက်နက်တပ်ဆင်ခဲ့ကြပါတယ်။ဒ
ပြီးတော့လူလူအားကိုအခြေပြုဒေသကာကွယ်ရေးအတွင်းမှာဒေသကာကွယ်မှုလူလူရဲ့ထောက်ခံမှုအပြည့်ကိုရတဲ့ဒေသကာကွယ်ရေးတရားဝင်ပြည်သူကာကွယ်တိုင်ရင်းဖြစ်အောင်ကြိုးစားပြီးဖြောက်ကြပါလေတဲ့အရင်ကြားလိုက်ခါမှာစောစောပြောတဲ့အထက်စစ်တမ်းမကြုတ်ကနေပြီးတော့နိုင်ငံနဲ့မြို့ပြနဲ့အနှံ့ပြည့်ရလာမဲ့စီးရီးပါဝင်ကြီးတွေစစ်စီစီမံချက်ကြီးတွေအတွက်အသင့်ဖြစ်နေဖို့ရှုထွက်အားငွေဓာတ်သိနေကြပါလေတဲ့ဒါပေမဲ့တချို့ကတော့ပထဝီနေသားရစံဆောင်ပါစီကြတဲ့တော်လိုင်းရမုံငွေဒီတော်လိုင်းအစကနဦးမှာတချို့ကလည်း energy အထက်ဆော်ပြီးတော့စပြီးတော်လိုင်းခဲ့တာရှိပါတယ်ဥဆောင်တဲ့သူရဲ့တော်လိုင်းရေးပေါ်ထားရှိတဲ့သဘောထားနဲ့ဥရရက်တိကျပညာရေးချင်းကောနိုင်ငံရေးဒွိခုံရေးကောစတဲ့ရည်ချင်းစတဲ့ဒီကြောင်းတချို့တွေကဒေတာတွေမှာပဲစစ်ပြင်းငယ်တခွဲကြော်ကြားသူခေါင်းဆောင်ကသူမစုတခွဲကဥဆောင်တဲ့အမည်တခုခုနဲ့တည်ဖြစ်သွားကြပါတယ်တဲ့အခုလက်ရှိလည်းရှိနေပါတယ်မိမိရဲ့အနီမိမိရဲ့ဗတ်တစိတ်မိမိရဲ့အလံမိမိရဲ့ဒီဆိုဆိုဂရန်နီနဲ့ဖွဲ့ထားတဲ့တက်တည်းအများကြီးရှိနေပါသေးတယ်အဲ့ဒီစစ်ကောင်းဆောင်နဲ့နောက်လိုက်တစုဥဆောင်ပြီးတော့ဒေသတွင်းအုတ်ချုပ်ရေးအာဏာတိဆောက်ငယ်နမိတ်ကိုသူ့ဘာသာတတ်မှတ်ပိုင်းဖြတ်ပြီးတော့ပုံခပိုင်စားရသူဖြစ်သူ့ဘာသာကြီးညာနေကြတာလေးလည်းတွေ့ရပါတယ်ဒီလိုစစ်ဘီရင်အာဏာရှင်အသွင်ဆောင်နဲ့တီးခြားလက်နက်ကိုင်ဖွဲ့မျိုးတွေဟာတော်လိုင်းရေးအပီးဂျားကာလာအစိုးရအဖွဲ့တွေရင့်ကျက်မှန်ကန်စွာနဲ့ကာကွယ်ရေးတရားဥပဒေစိုးမိုးရေးပူးပေါင်းပန်းဆောင်မှုတွေဆက်လုပ်ပြီးတော့ဒေသတည်ငြိမ်အီးချမ်းလာရင်သူတို့ကင်ဆောင်ခဲ့တဲ့တော်လိုင်းရေးကာလာကကင်ဆောင်ခဲ့တဲ့လက်နက်တွေအားလုံးကိုဂျားကာလာအစိုးရတိစောက်တဲ့တရားဝင်တပ်မတော်ကိုအနံ့ဖို့ဥပဒေကကျူတင်ဂလီကူပြုထားခဲ့သူဖြစ်ရင်တော့ပြဿနာမကြီးပါဘူး။ဘာလို့ဂလီကူရှိတဲ့တော်လိုင်းပြီးသွားရင်ဒီဝင်တက်မတော်သူလက်နဲ့အပ်ပြီးသူတို့အနာယူမယ်ချံပြန်ဆိုင်မယ်သူလို့သူပြန်လုပ်မယ်ဆိုပြီးဂရိကုပြုထားတဲ့ခေါင်းဆောင်ဥဆောင်ရင်တော့ပြဿနာမရှိဘူးတဲ့။ဒါဒီလိုမှမဟုတ်ဘဲနဲ့လက်ရှိတူရထားတဲ့လက်နက်ကင်လမ်းစဉ်ကနေရရှိလာတဲ့အာဏာတွေပေါ်မှာတတိတနန်းယူမှန်းပြီးတော့သူကသူငယ်စားပယ်စားဘင်းငယ်လားငတ်တနဲ့ငါထင်ရလုပ်မယ်ငါဒေသနဲ့ငါလူနဲ့ငါတည်ယူတန်သွားမယ်ဆိုရင်ဘနာကတိုင်းပြည်အတွက်စူးညောက်ခုတ်တွေဖြစ်လာနိုင်ကြီးရှိပါလေ။တနက်ကိုင်းတိုက်ခိုက်တက်ဖြဲရတဲ့အတွေ့အကြုံတွေများပြားလာတဲ့အခါမှာဒါကျွန်တော်တို့လည်းကျွန်တော်ဆိုလည်းကိုယ်တိုင်ကြုံတွေ့ခဲ့ရတာပေါ့နော်တနက်ကိုင်းပြီးတော့ရိုင်းဆိုင်ရတဲ့ရက်ဆက်ရတဲ့အနေအထားမျိုးတွေမြင်တွေ့ကြားသိကြများတဲ့အခါမှာလူသားတို့ရဲ့အတိုင်းစိတ်ဟာပေါ်ပေါလာတတ်ပါတယ်ရင်းရောခတ်ထန်လာတတ်ပါတယ်လူသားဘဝဝတွေရှိပါတယ်ပြီးတော့နတ်ပေါ်မှာตายာပြီးတနက်ကရတဲ့အာနာပေါ်မှာမာမာနတက်လာတတ်တဲ့သဘောတဘာဝလည်းရှိပါတယ်မာတာလင်းလုတ်ပိုင်ခွင့်ရှိသူလို့ထင်လာတတ်တဲ့ပုပ္ပတာအထင်ကြီးမှုသဘောသဘာဝတွေကြောင့်အဲဒီစီးကမ်းမဲ့လက်နက်တိုင်သူတော်လိုင်းရေးဖို့ဝင်ဆိုတဲ့အပြုမူတွေဟာစီးကမ်းကျင့်ဝတ်ဆိုတာကိုစနစ်တကျဆောင်ထေးရခေါင်းမမသိတဲ့သူတွေဟာသူ့မှာဒီစီးကမ်းကိုလိုက်နာဖို့ကျင့်ဝတ်ရှိပေမဲ့စီးကမ်းမလနာတဲ့အတွက်ကြောင့်မလို့အင်းသိင်းစင်ကျင်တုံတရားတွေမရှိတော့ဘူးစီကံလဲနာကောင်းမင်းတိတဲ့လူတွက်ကတော့ငါမှဒီကျင့်ဝတ်ရှိတယ်ဒီလိုပြည်သူပေါ်မှာဒီလိုပြုကျွရမယ်ဘယ်လိုမျိုးစစ်တီတော့တယောက်ခေါင်းတယောက်ကကျင့်မှုကဘာရှိတယ်ဆိုတဲ့တကြောင်စစောပေါ်လာတဲ့မန်တက်တဲ့သဘောသဘာဝငါသားလေးလုတ်ပိုင်ခွဲ့ဆိုတဲ့ကိုကူကိုအထင်ကြီးတဲ့သဘောသဘာဝတွေနားလည်ပြီးထိမ့်သိမ့်ဆင်ကျင်နိုင်စွမ်းရှိတယ်ဒါပေမဲ့သို့သောသူတို့ကုန်တက်လိုက်နာမှုမရှိတဲ့လူအတိအကျဆင်ကျင်တော့တရားမရှိဘဲနဲ့စစ်သားကောင်းစိတ်မရှိဘဲလက်နက်တာကင်ထားတဲ့ချိုးမဲ့တဲ့လူတွေလက်ထက်မှာသူကဘာဖြစ်လဲဆိုတော့လောဘတွေဒေါသတွေမောဟတွေနဲ့သူ့ချိုးအတ္တတွေကြောင့်ဒီနေ့တဖြည်းဖြည်းကြီးမူလာတတ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဟာဒီလိုကမရှိတော်လိုင်းကြီးတက်ဖွဲ့တွေကဘယ်တက်ဖွဲ့ရဆိုရင်စစ်တီတော်ကျင့်ဝင်တဲ့အညီပြုကျင့်တဲ့တက်ဖွဲ့ကတရားဝင်ဖွဲ့စည်းလာတဲ့တက်ဖွဲ့ဖြစ်တယ်။ဘုတက်ကတော့ဖြစ်ဘယ်သူ့ကိုယ်ပိုင်ရဲ့ဒီစနစ်တကျအချုပ်စီမံခန့်ခွဲမှုမှမနာခံပဲသူ့ဘာသူကြီးကြီးနေတာစသဖြင့်တိတိကျကျခွဲခြားလေ့လာပြီးတော့နိုင်ငံအနာဂတ်ဘက်ကိုညွန်မြင်တော့ယူချေထောက်ပံ့ပြည်ညှ့မယ်အခြေပြည်လာကြတဲ့အခြေဖြစ်ပါလေ။ဒါကြောင့်စစ်တီတော်ကျင့်ဝင်မလိုက်နာကြတဲ့တပ်ဖွဲ့တွေအတွင်းလူအားများလာလေပြီးရိခာရံမုံငွေပို့လူလာလေဖြစ်ပြီးတော့သူတို့လာလာတဲ့ရိခာစားပွဲရံမုံငွေနေပါရောက်ကြအစမပြေဖြစ်လာတဲ့အချိန်မှာခုတွင်ညှင်းမှုတွေစတင်ပြိုကွဲလာတတ်ပါလေ။ဒီကမှာတောက်ကိုအခြေပြုထားတဲ့အာနာသုံးကုကျိုးရှာမှုတွေစင်ချေအလွဲအိနဲ့မှားရင်စဉ်စံစီမံခန့်ခွဲမှုတွေရဲ့နောက်ဆက်တွဲကြောင့်ဒေသကျောင်းချင်းချင်းကိုပြည်သူတွေပေါ်မှာပါအကြမ်းဖက်ရန်လိုတက်တဲ့သူတွေအလိုလို
ဖြစ်သွားစီပါတော့တယ်။အဲဒီလုံနဲ့ပဲပုံမပြင်းထန်ရှုပ်ထွေးတဲ့လက်နက်ကိုင်ပဋိပက္ခတွေအရသာအိဆုံးမှုတွေပုံမများပြားလာတဲ့မလီလာတဲ့တိုက်ပွဲတွေအချင်းချင်းမှားယွင်းတိုက်ခတ်တဲ့ပုံစံမျိုးနဲ့အချင်းချင်းကြားတွေကအတ္တမာနပြန်ဆိုင်မှုတိုက်ပွဲတွေစတာတွေဖြစ်ပေါ်လာပြီးတော့ဆက်သဘောဆောင်တဲ့ခြေနိုင်သောပဋိပက္ခတွေကိုဖြစ်ပေါ်လာစေနိုင်ပါတယ်။ဦးရပိုင်းတော်တဲ့မှာပဲလေပိုင်းဒေတာတနည်းအား PDF တပ်ဖွဲ့ချင်းချင်းတိုက်ခိုက်မှုဖြစ်တယ်ဆိုတဲ့သတင်းကြားသိပြီးဖြစ်တယ်။ဒီအတွက်ကျွန်တော်ရည်ရွယ်တင်ပြတာဖြစ်ပါတယ်။အပြီးနောက်ဆုံးတစ်ချက်ကတော့ကျင့်ဝတ်စည်းကမ်းမရှိပဲအင်အားကြီးထွားလာတဲ့လက်နက်ကိုင်အဖွဲ့တွေရဲ့လွတ်ဆောင်ချက်တွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကတန်ယုံတွေက NGO တွေကသတင်းဌာနတွေကအသေးစိတ်နေ့စဉ်တရားစောင့်ကြည့်နေတာမဟုတ်လို့သူတို့တွေကျင့်ဝတ်မဲ့ဆောင်ရွက်တဲ့လွတ်ဆောင်ချက်တွေကိုစောင့်ကြည့်ပြီးတော့အကြမ်းဖက်အဖွဲ့စည်းသူမဟုတ်အကြမ်းဖက်တောင်းကျမ်းသူတွေလို့နိုင်ငံတကာအတိုင်းဝန်းကယူဆလာနိုင်စရာရှိပါတယ်ဆိုတော့ကျင့်ဝတ်မဲ့ပြီဆိုမှတော့ပြည်သူရဲသားတွေရံပြင်းပြုမယ်ကျန်းသူရတာမခွဲခြားထင်းယူထင်းရတက်ဖြတ်ဖန်စီနှိမ့်ဆက်ညှိမ့်မှန်းတာတွေလူလာနိုင်တော့ဒါအကျန်းဖက်ဖွဲ့စည်းပဲဖြစ်သွားပါလိမ့်မယ်။အရင်ရင်ပြောရရင်ဓမြပေါင်းညံဖြစ်သွားနိုင်ပါလိမ့်။အဲ့ဒီလိုတော်လင်ကြီးအဖွဲ့လူနာမည်ခံတဲ့အဖွဲ့တချို့ရဲ့ဥပဒေမဲ့ကျင့်ဝတ်မဲ့လို့ရဆိုးတွေကြောင့်နိုင်ငံတကာရဲ့ပိတ်ဆို့အရေးယူမှုတွေပေါ်လာနိုင်တယ်လို့အန်တမန်ရေးရာအရမရှိမြို့သားညီညီအစိုးရကြိုးပမ်းနေတဲ့ကြည့်သူအစိုးရတရားဖြစ်နိုင်ငံတကာရဲ့တရားဝင်အတိမတ်ပြုမှုတရားဝင်မှုကိုပုံမကြံ့ကြာသွားစေခြင်းဖြစ်ပေါ်နိုင်ပါတယ်ပြီးတော့လည်းခြားနိုင်ငံတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေရှိကနေတော်လိုင်းကြီးကိုပံ့ပိုးကူညီနေတဲ့အကူအညီတွေကိုလည်းပဲရော့ကျပြတ်တောက်မှုတွေအထိဖြစ်သွားစေနိုင်ပါတယ်အဲနောက်တစ်ချက်ကနောက်ဆုံးချက်ပါဘောနော်နောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့ကဒီနေ့နေ့မှာတော့တော်လိုင်းကြီးမှုချက်အောင်မြင်ပါပါအင်းင်းနဲ့မြန်ဆိုသလိုပေါ့အောင်မြင်တဲ့အခါမှာကျွန်တော်တို့တော်လိုင်းနဲ့ဥဆောင်အစိုးရဒါမှမဟုတ်ဒီအကြခလာအတင်ကူပြောင်းအစိုးရဟာနော်ဒေတာတွေဖွံ့ဖြိုးမှုတော်လကောင်းဒေတာတွေတရားဥပဒေစိုးမှုတော်လကောင်းဒေတာတွေမှာလိုအပ်တဲ့ဒီအတင်ကူပြောင်းရေးကာလဥပဒေမှုကိစ္စတွေတည်ဆောက်ဖို့အတွက်မှာတော်လကောင်းလက်ရှိဒေတာတွေမှာရှိနေပြီဖြစ်တဲ့တော်လန်ရေးအဖွဲ့အစည်းတွေနဲ့ဆွေးနွေးမှုတွေညှိနှိုင်းမှုတွေပေါင်းဆက်ဆောင်ရွက်မှုတွေမဖြစ်မနေလုပ်ဖို့လိုလာပါလိမ့်မယ်အဲ့ဒီခါမှာအခုကာလကလေးကကျင့်ဝတ်နဲ့ဂရိကဝတ်နဲ့ဆောင်ရွက်ခြင်းမရှိဘူးဆိုလို့ရှိရင်နော်နိုင်ငံတစ်ခုလုံးအတွက်ဆိုတော့ပြောတဲ့အပြုသဘောဆောင်တဲ့စစ်ကောင်းဆောင်တွေလက်နက်ကိုင်ကောင်းဆောင်အားလုံးပြစ်ခေါ်ပြီးစနစ်ကျနာတဲ့ဖက်ဒရယ်အာမေဖွဲ့စည်းဖို့ဖြစ်စေတရားဥပဒေစိုးမှုမှုတည်ဆောက်မှုအတွက်ဖြစ်စေတွဲဆုံဆွေးနွေးမှုတွေလုပ်တော့လုပ်ဖို့လိုအပ်လာတဲ့ခါမှာကျင့်ချင်းကလေးကကျင့်မစည်းကမ်းမဲ့ကိုတဲ့အတွက်ကြောင့်နာမည်ဆိုးမနစ်ချိုက်မှုစတဲ့မကောင်းသတင်းနဲ့ကြော်ကြားခဲ့သူစစ်ကောင်းဆောင်မျိုးတွေနဲ့အဲ့ဒီတော်လိုင်းရဲ့အလွန်ကာလမှာပေါင်းဆက်ဖွဲ့စည်းဆောင်ရွက်ဆွေးနွေးမှုဖက်ဒရယ်နေသားတွေပေါ်ပေါ်လာနိုင်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့ဒီဒေသနဲ့သဆိုင်နဲ့တရားဥပဒေစိုးမှုနဲ့ငြိမ်းချမ်းရရှိဖို့ဆုံးဖြတ်ချက်တွေချမှတ်ဖို့မှာစိန်ခေါ်မှုတွေမပြေလည်မှုတွေဖြစ်ရှင်းပြောရရင်သကပုံတိုင်းဆရာမနိုင်နှဆောင်ပြိုင်ဇက်တွေပလာရနိုင်စရာရှိပါတယ်ဒါကြောင့်မလို့ခုကလေးကတော်လိုင်းမှာဥဆောင်သူအားလုံးဟာကျင့်ဝတ်ကိုတည်ကြလိုက်နာတဲ့ဂုဏ်သတင်းကောင်းမြတ်သောဂုဏ်သတင်းစစ်ကားကောင်းတွေကိုတင်ရရှိနေဖို့လွယ်ပါတယ်လက်နက်ကင်တော်လိုင်းအင်အားစုဒီဒီရဲ့တော်လိုင်းကာလာတွေမှာကျင့်ဝတ်တွေလိုက်နာမှုစီစီစစီကန်ထောင်းသိန်းအင်းသိန်းလိုက်နာခဲ့တဲ့တက်နဲ့ကျင့်ဝတ်စီစီကန်မထိန်သိမ်းနိုင်ခဲ့တဲ့တက်များဆိုပြီးတော့အဖြေဖြေတိတာကွဲပြားနေပြီဖြစ်ပါတယ်နော်စုံစုံနဲ့ပြောရင်တော့ကျွန်တော်တို့ဒီတော်လိုင်းအောင်မြင်ပြီးတော့ဂျာကာလာပြောင်းလဲတင်းမြေတင်းငင်ကြီးကျေပြန့်စွာတည်ဆောင်မှုအတွက်ဒီပြဖြတ်ချက်တွေအရကန့်သက်မှုတွေဖြစ်လာနိုင်ကြရရှိပါတယ်။ရေရှည်တက်ရောက်လာနိုင်ကြရရှိပါတယ်။ဒါကြောင့်မလို့တော်လိုင်းကြီးကုဆောင်တဲ့သူတွေကိုလူ့ခွင့်အတွင်ကုပြောင်းကာလာတရားမျှတမှုနဲ့တရားတာဝန်ခံမှုတာဝန်ယဉ်မှုတော်လိုင်းကြီးအလွန်ကာလာပဋိပက္ခတွေအတွက်ပြီးဆုံးပြီးနောက်ယုံကြည်မှုတွေပြန်လည်တည်ဆောက်ဖို့တရားမျှတပြီးတော့ရေရှည်တည်တဲ့နဲ့လူ့ဖွဲ့စည်းကိုထူထောင်နိုင်မှုအဆောက်အအုံဖြစ်မနေဆောင်ရွက်ရမယ့်လုပ်ငန်းတွေမှာဒီကလေးကတူတင်ပြီးတော့ဆောင်ထည့်ရမယ့်ကျင့်ဝတ်တွေနဲ့ဂရိကဝတ်သဘောတူညီချက်မရှိခဲ့တဲ့ဘုရားမင်းစစ်ကောင်းဆောင်တို့ကြောင့်ခက်ခဲမှုတွေခံလာစရာရှိပါတယ်။လက်နက်ငယ်တော်လိုင်းအင်အားစုကမှကျင့်ဝတ်စည်းကမ်းမရှိခြင်းဟာအော်လန်ရင်းအရာဝင်မှုနဲ့ထိရောက်မှုတွေကိုထိခိုက်စေတဲ့အပြင်ပြည်ပကတော်အကြောင်းမျိုးမျိုးနဲ့ဖန်ဆီးခံရတဲ့ပြည်သူများရဲ့လူခွင့်ရေးနဲ့တရားဥပဒေအရပိုင်ခွင့်တွေကိုထိခိုက်နိုင်တဲ့အကျိုးဆက်တွေဖြစ်လာစေပါတယ်။အခုလိုအခြေအနေမှာဆိုရင်ဥစ္စာဖန်တင်တဲ့လူကတက်ရေဆက်မှုတွေအပြန်လန်လုံဆောင်နေကြတဲ့ကြွာဆိုးတိတ်เสียရဒီကဲကြဆုံးနိုင်ငံတစ်ခုလိုကာလမှာနိုင်ငံရေးသမားဖြစ်တဲ့ရဲဘော်များကိုယ်တိုင်ကတရားဥပဒေစစ်စီကံကျင့်ဝတ်တွေကိုအနည်းငယ်ချင်းနဲ့ဆောင်ဖွဲ့ရာတာဝန်တွေဖြစ်
စနစ်တကျကြားနိုင်တာဆိုရမှာဖြစ်တယ်။အုံးစံလူတွေကိုယ်တိုင်စံနမူနာပြလိုက်နာပြရမှာဖြစ်ပါလေ။ဟောအမျိုးသားညီညွတ်ရေးအစိုးရရဲ့ MOD ကိုကျွန်တော်ကအကြံပြုချက်လေးပေးတာပါ။ဒီလိုစံနမူနာလိုက်နာမှုမပြုဘူး။ online တက်ဖို့ဝင်အချို့လက်နက်ကင်တက်ဖို့ဝင်ဒီအချို့အတွက်ပြည်ပြစွာပြဋ္ဌာန်းပေးတဲ့စုပေးတံပေးတတိပေးကျောင်းဥပဒေကလာမရှိမဖြစ်မနေပြီဖြစ်ကြောင်းအမြင်ယူဆမိပါတယ်ကျွန်တော်ရေးသားထားတာဖြစ်ပါတယ်ဒါဆင်ပြီးတော့ကျေးဇူးတင်ပါတယ်အကျဉာဏ်ဝိုင်းပေးပြီးတော့စေတုတွေတည်တည်စစ်ပညာရှင်တွေဝိုင်းဝင်းပြီးအကျဉာဏ်ပေးကြဖို့လည်းဖိတ်ခေါ်ပါတယ်